ကျွန်တော်တို့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့အကြောင်းတရားတွေမအားလားပြန်ဖြေတဲ့မေးခွန်းတွေဟာဆိုလို့ရှိရင်နိုင်ငံရေးမှာဘာတွေဖြစ်စေတယ်လဲဆိုလို့ရှိရင်ပြည်သူလူထုကိုလှောင်ပိတ်စေတဲ့သူကအဖြေမျိုးပေးတတ်တယ်။တော့မရောက်နိုင်အောင်ကြီးကြီးလိုက်။အဲသူ့ရဲ့အဖြေပုံဖြေဆိုနည်းတွေကဟိုပြည်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့ဘဝကိုအဲသူကလှောင်ပိတ်စေတဲ့မေးခွန်းမျိုးအဲမေးခွန်းမျိုးပုံစံမျိုးတော့အဖြေမျိုးကိုတော့ဖြည့်တက်တယ်အဲ့ဒါကိုကြည်ချင်းအပြည့်ဒီအကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းရဲ့သဘောတဘာဝဘာနဲ့တူလဲဆိုလို့ချင်းရေတီနဲ့တူတယ်ရေတီဆိုတာသိရမလားသူကစီးဝင်ထွက်ခြင်းမရှိဘူးစီးဝင်ထွက်ခြင်းမရှိဘူးအဲနောက်တော့မှဒီအကြမ်းမဲ့စစ်ကောင်စီပြောဆိုလိုက်တဲ့စကားလုံးတွေကိုကြည့်လိုက်မယ်ဆိုလို့ချင်းသူတို့ပညာမတက်ဘူးငမင်းအောင်လိုက်ပညာမတက်ဘူးမင်းအောင်လိုက်ပညာမတက်လို့တန်းရွှေလည်းပညာတက်ခဲ့တာလည်းမဟုတ်ဘူးတော့နိုင်ငံတနိုင်ငံဆိုတာကဉာဏ်ပညာနဲ့အောက်ချုပ်ရတာဖြစ်တယ်။ဉာဏ်ပညာနဲ့ဥဆောင်ရတာဖြစ်တယ်။နော်။ဉာဏ်ပညာနဲ့ဥဆောင်ရတာဖြစ်တယ်။သူတို့ပညာမတက်ဘူး။နော်သူတို့ပညာမတက်တဲ့မတက်ကြအောင်သူတို့ဖော်ပြနေတာပဲ။အခုအကြမ်းမဆစ်ကောင်စီက ICC ကိစ္စနဲ့ပြောသည်များဆိုသည်များအရာတွေအားလုံးကိုကျွန်တော်တို့ကြည့်ကြည့်လိုက်မယ်ဆိုရင်ငါမရောက်နိုင်သေးတဲ့ပညာမတက်ပါဘူးတဲ့။နော်အဲ့လိုမျိုးသူကနဲ့သူဖော်ပြနေတာနဲ့အတူတူပဲ။ဟောဘယ်အချက်လက်တွေကိုကျွန်တော်တို့ကကြည့်ပြီးတော့မှဒီအကြမ်းမဆစ်ကောင်စီမရောက်လားပညာမတက်ဘူးဆိုတဲ့အကြောင်းတရားတွေကိုကျွန်တော်တို့ဆွဲထုတ်လို့ရလဲဆိုလို့ရှိရင်သူ့ရဲ့ပြောပုံဆိုပုံနေပုံထိုင်ပုံနော်အဲသူကပုံမှန်လေးနဲ့ပြောမယ်ဆိုလို့ရှိရင်ဒီမရောက်လည်းကဘယ်သူအာကိုနဲ့ကိုအញ្ញံအထင်ကြီးနေလဲတော့မသိဘူးနော်သူတို့ကဘယ်သူအာကိုနဲ့ဘယ်သူပုံစံနဲ့အထင်ကြီးနေလဲတော့မသိဘူးမရောက်လည်းကိုတနိုင်ငံလုံးကထောက်မခံတာတော့သိကြတယ်နော်မရောက်နိုင်ကိုတနိုင်ငံလုံးကထောက်မခံဘူးမရောက်နိုင်ကိုကချင်ပြည်ကထောက်ခံလားဆိုတော့လေကချင်ပြည်ကမရောက်နိုင်ကိုမထောက်ခံဘူးနော်ချင်းပြည်နဲ့မွန်ပြည်နဲ့အကုန်ပါတယ်ဗျာမထောက်ခံဘူးအဲသူ့ရဲ့ပြောပုံဆိုပုံนี่ကသူ့ကိုပဲတနိုင်ငံလုံးကပဲထောက်ခံနေတရားရောင်းနဲ့ရေမရှိရဲ့ချောင်းမှာနှကောင်းဖော်ပြီးသွားတည်လာလို့ပြောခြင်းတယ်ဒီအကြမ်းမဲ့စစ်ကောင်စီမရောက်လားနော်ရေမရှိရဲ့ချောင်းမှာနှကောင်းဖုံပြီးတည်းအတူပြောပုံဆိုပုံတွေကိုကျွန်တော်ကထောက်တော့ကြည့်တာပေါ့နော်အခုကမြန်မာပြည်သူပြည်သားတွေအားလုံးကမြန်မာနိုင်ငံကိုအုပ်ချုပ်မှာကိုရဲရွာကိုရဲဒေသကိုပြည်နယ်ကိုပြည်သူလူထုကပဲအုပ်ချုပ်တော့မှာလीမင်းအောင်လိုင်ကအုပ်ချုပ်တော့မှာမဟုတ်ဘူးအကြမ်းမဲ့စစ်ကောင်စီကအုပ်ချုပ်တော့မှာမဟုတ်ဘူးအဲ့တော့ကိုရဲ့ရွာကိုဒေတာကိုပြည်ကိုမြန်မာပြည်သူပြည်သားတွေကအုပ်ချုပ်မှာဖြစ်တဲ့အတွက်ကြောင့်ကျောင်းမြန်မာပြည်သူပြည်သားတွေအားလုံးကမင်းအောင်လိုင်တို့မင်းအောင်လိုင်တွေမကပါဘူးမြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးအသင်းအဖွဲ့အစည်းအားလုံးကိုကျွန်တော်တို့တောက်ထောက်ကြည့်ရအောင်အေးကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကမကြည့်နိုင်ဘူးဆိုလို့ရှိရင်တော့နိုင်ငံရေးကြီးစားသမားတွေကတော့ဝင်လာမှာနော်အခုမင်းအောင်လှိုင်းနဲ့ပူပေါင်းနေတဲ့ပုံကိုယ်ကြီးမှန်တယ်မဟုတ်ခေါင်းစဉ်တစ်ခုထဲနဲ့ပဲတက်ပြီးပြောခြင်းလေနိုင်ငံကြီးကြီးစားသမားတွေပတ်ဆံရလို့မင်းအောင်လှိုင်းနဲ့တော့ပူပေါင်းကြတယ်မြန်မာနိုင်ငံကိုဦးဆောင်မဲ့ပုံကိုယ်ကြီးဟာပတ်ဆံရလို့ဦးဆောင်နေဆိုတော့အဲထဲမှာမပါရဘူးနော်အဲကျွန်တော်တို့တွေအားလုံးကနိုင်ငံကြီးသမားဆိုကျွန်တော်တို့ခွဲခြားရတော့မယ့်အချိန်ဖြစ်သွားပြီမင်းကဘာနိုင်ငံကြီးသမားလဲကြီးစားနိုင်ငံကြီးသမားလားဒီပဆက်ရလို့မြန်မာနိုင်ငံကိုဥဆောင်တာနော်ပဆက်ရလို့ဥဆောင်တာလားအေးမဲလဲတခင်ထုံတောက်ဆိုတဲ့ကောင်နဲ့ခဏလေးနားထောင်လိုက်ကြားလားမင်းတို့ပဆက်ရလို့မြန်မာနိုင်ငံကိုဥဆောင်တာလားမင်းတို့ဘာကိစ္စအနေနဲ့မြန်မာနိုင်ငံကိုဥဆောင်တာလဲဘယ်ကိစ္စကြောင့်မင်းတို့ဥဆောင်တာလဲအဲ့တော့နိုင်ငံရေးကြီးစားသမားတိတ်တရီထားရတိတ်တရီထားမှာအရန်ယွန်ဖို့ကောင်းတယ်နိုင်ငံကြီးကြီးစားသမားတွေနော်နိုင်ငံကြီးကြီးစားသမားတွေကိုပြည်သူလူထုခုတုံးလောက်ပြီးတော့မှနိုင်ငံကြီးလောက်တဲ့ဟာတယ် sorry ပဲမင်းအောင်လိုင်ကအရာရာငွေနဲ့ပေါက်နိုင်တယ်လေငွေနဲ့ပေါက်လိုက်လို့ရှင်ဘာဖြစ်လဲ
ဒီနိုင်ငံကြီးကြီးစားသမားတွေကငွေပြလိုက်ပြီးဆိုတာနဲ့ပတ်စံလေးတရွရွပြလိုက်ပြီးဆိုတာနဲ့မင်းအောင်လှိုင်ရဲ့ဆင်ထားတဲ့အကွက်တီထဲမှာသူတို့ဝင်သွားတာပဲဝင်သွားတာပဲငါတေးသေးချာချာနားတော့တခင်ထွန်းတော့ဆိုလားဘာဆိုလားညာဆိုလားမသိဘူးဟိုစိတ်နေတဲ့ပုံကိုယ်တွေခင်ဗျားတို့တေးသေးချာချာနားတော့ကျွန်တော်တို့ကတော့မင်းအောင်လှိုင်ကလွယ်ပြီးကျန်တဲ့ကောင်တွေကိုတိတ်ပြီးတော့မှအုံနောက်ထဲတော့မထည့်ဘူးနော်အမေမြန်မာနိုင်ငံကိုဥစားမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဖြစ်တယ်ကျွန်တော်မနှက်မိုးလင်းတိုင်းပြောလာပြီနော်ဒါ change life ပြောင်းတာပြောင်းလဲမှုပြောင်းလဲတာမနှက်အိမ်ရနိုးထားတယ်ကျွန်တော်တို့ဒီတိုင်းနိုးထားလို့မရတော့ဘူးကိုယ့်ရဲ့ရဲ့ရွာကိုယ့်ရဲ့ဒေသကျွန်တော်တို့တွေဥစားမှုအတွက်နိုးထားတဲ့အသွင်ပြင်မျိုးဖြစ်နေရတာပါကောင်းမောရင်ကော့ကျွန်တော်တို့တွေအားလုံးမှာတောင်းဝင်ရှိသွားပြီတောင်းဝင်ရှိသွားပြီအေးကြုံခံမဲ့ကောင်တွေကတော့တတ်တတ်လုံးသွားကြုံခံပေါ့အခုလာဆဲတဲ့ဒီတခင်ထွတ်တောက်ဆိုတဲ့ကောင်တွေကတော့ဒါသူတို့တတ်တတ်လုံးကြုံခံမှုအတွက်ရွေးချယ်တဲ့ကောင်တွေသူတို့ကကြုံခံနေမှာပဲကြုံအတိုင်းဝိုင်းကနေထွက်လာတဲ့ကောင်တွေဘာမှလည်းအထမလည်းသူတို့မဝေခွဲခွဲတတ်ဘူးအမှန်တရားလည်းသူတို့မဝေခွဲတတ်ဘူးသူတို့တတလုံးကြုံခံသွားမှာသူတို့ကိုယ်တိုင်ကဒီသခင်ထွန်းတောက်လို့ပုံစံလိုမျိုးကိုယ်တိုင်ကသူတို့ကိုယ်တိုင်ကသူတို့ကရွေးချယ်ထားပြီးသားငါတို့တတလုံးအဘရဲ့လက်အောက်မှာကြုံခံမယ်တဲ့အဘကထူရင်ထူပါစေအဘထောင်းရင်ထောင်းပါစေအဘဆင်းရင်ဆဲပါစေအဘခြေထောက်နဲ့ကန်ရင်ကန်ပါစေအဘကျွန်တော်တို့ကိုကြိုက်တယ်လို့လို့ကျွန်တော်တို့ကတော့ကြုံခံသွားမှာပါဆိုပြီးသူကတို့တို့ရွေးချယ်ထားတဲ့အဖွဲ့အတူသူတို့ရဲ့အိယာနိုးထခြင်းနဲ့ကျွန်တော်တို့ရဲ့ပြည်သူလူထုအိယာနိုးထခြင်းနဲ့မတူဘူးစီနဲ့ရေသူတို့ကကြုံခံမှုအတွက်အိယာနိုးထလာတာကျွန်တော်တို့ပြည်သူလူထုကကိုယ့်ရဲ့ရက်ရွာကိုယ့်ရဲ့ဒေတာကျွန်တော်တို့ကဥစားအောင်မှုအတွက်နော်ဥစားအောင်မှုအတွက်ကျွန်တော်တို့တွေကနေပြီးတော့မှအိယာနိုးထလာတာမတူဘူးစားခြင်းတောက်ခြင်းနေခြင်းထိုင်ခြင်းအကုန်ကွာတယ်ဗာလဲစားခြင်းတောက်ခြင်းနေခြင်းထိုင်ခြင်းအကုန်ကွာတယ်ကျွန်ဆိုတာကျွန်စိတ်တဲ့အတိုင်းသူတို့စကားပြောတတ်တယ်ကျွန်လုံးအပြုအမူတိုင်းသူတို့ပြုမှုတတ်တယ်อีตนเราปี่ดูลูกอ่ะจုံမဟုတ်တော့မနဲ့နှုတ်ထလာပြီဆိုတော့ good morning ဆိုတာ ਨੇ ဥဆောင်ကိုရဲ့ရဲ့ရွာကိုရဲ့ဒီတာအားလုံးလမ်းပေါ်မှာအမိုက်တစ်ခုကြိုင်တော့မှာအလိုက်တီးတီးနဲ့ကျွန်တော်တို့ကောက်သွားပြီဥဆောင်နေပြီအဲ့တော့ကျွန်အတိုင်းဝိုင်းအတွေ့အခေါ်မှာရှိနေတဲ့ပုံကိုယ်တွေကတော့သူတို့အဲ့ရနိုးထခြင်းဟာကျွန်ခံဖို့လေကျွန်ခံဖို့အတွက်သူတို့ကအဲ့ရနိုးထတာလေအဲ့လေမနေ့ကတော့တွန်တေးမြို့မှာမနေ့ကတနေ့ရောက်နှစ်ရက်ပေါင်းလိုက်ပေါ့အဘအကြိုက်ဆိုပြီးတော့မှသူတို့တောင်းချမ်းပြတယ်တောင်းချမ်းပြတဲ့ပုံကိုယ်အဖွဲ့ရှိတယ်ဆုပ်ပြတ်တတ်သွားအောင်လုပ်ပြလိုက်တယ်ဘယ်နာဆုပ်ပြတ်တတ်သွားလဲတော့မသိဘူးဒါမဲ့လူမှုကွင်ပေါ်မှာစုပ်ပြတ်တတ်သွားအောင်ကိုလှုပ်ပြလိုက်မှအဘအကြီးနဲ့မဲအောင်လိုင်းဆိုတာလူမိုက်ကိစ္စတွေကိုများများအကောင့်ထဲပေါ်လာလေအယံကိုကြိုက်တဲ့ကောင်အယံကိုကြိုက်တဲ့ကောင်အဘကိုထီးလို့ကျွန်တော်တို့ရွာကိုမီးရှို့လိုက်တယ်နော်တော်လိုက်တာတော်လိုက်တာအဘကိုထီးလို့ကျွန်တော်တို့ဈေးတွေကိုတွန်တေးမှ9ရက်ပိတ်လိုက်တယ်နော်တော်လိုက်တာတော်လိုက်တာမဲအောင်လိုင်းမင်းကငါထောင်ထဲမထည့်ဘူးအင်းစိန်လည်းမပုတ်ဘူးဘယ်မှမမပုတ်ဘူးမင်းလူတလောက်ပြောမင်းရဲ့အိတ်ကက်လေးတဲ့ကိုမင်းတခါတဲ့တင်းတခါတဲ့မင်းလူတလောက်ပြောမင်းရဲ့အိတ်ကက်တဲ့ကိုငါတို့ဖြည့်ပြီးမင်းတဲ့နော်ရွာတွေဖြည့်စည်းတဲ့ကောင်နေဈေးတွေကိုဖြည့်စည်းတဲ့ကောင်နေအင်းစိန်ထောင်မပုတ်ဘူးအင်းစိန်ထောင်မပုတ်ဘူးရဲစခန်းမပုတ်ဘူး
မပုတ်ဘူးအဲ့လိုမျိုးကြေးရွာရက်ွက်တွေအားလုံးကိုမီးရှို့ဖျက်ဆီးနေတဲ့ကောင်တွေစီမှာမင်းအွန်လိုင်းတို့စိုးဝင်းတို့ပြည်ရေးတို့မလုပ်တယ်ထင်တယ်လေတလားအဲ့ဒါဘာနဲ့အတူတူပဲလို့ထင်တယ်တိလားအမလာတော့မနဲ့စောစောစစ်စီးတော့ဖြစ်နေတော့ညာလည်းပဲနည်းနည်းရိုင်းလိုက်မယ်ကျွန်တော်ပြောမယ်နည်းနည်းရိုင်းသိမယ်ဒီထဲမှာဒီ live ထဲမှာပါတဲ့မိဘညီကိုမောင်နှမတွေထဲမှာအသက်ကြီးတဲ့သူတွေပါမယ်ကိုအဖေမိရွယ်တွေပါမယ်ဒါမဲ့ကျွန်တော်မတက်နာကျွန်တော်ပြောပါအဲ့လိုမျိုးရက်ွက်တွေမီးရှို့ဖျက်ဆီးเนาะဟိုဈေးတွေဖျက်ဆီးဒီဈေးတွေဖျက်ဆီးအဲ့လိုမျိုးကောင်တွေကိုဒီအချမ်းမစစ်ကောင်စီတွေအဖွဲကလေအင်းစိတ်တော်မပုတ်ဘူးရဲစကားမပုတ်ဘူးဒီသူလူတို့ကိုအနိုင်ကျင့်နေတဲ့ကောင်တွေအားလုံးသူတို့တွေကမပုတ်ဘူးမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်သေးရေးတို့ကြံ့ခိုင်ရတန်းတွေတို့ဘာလုပ်နေလဲသိလားအဲ့လိုမျိုးကောင်တွေစီမှာမထင်ထားတဲ့စကားလုံးတစ်လုံးကိုကျွန်တော်ပြောမယ်မှတ်ထားရိုင်းသွားတော့ရိုင်းနေမှတ်ထားမင်းအောင်လိုက်စိုးဝင်ပြီးတဲ့အဲ့လိုမျိုးကောင်းနေစီမှာပြန်ဖင်ခံတယ်ပြန်ဖင်ခံတယ်ရိုင်းသွားရင်တော့ sorry ပဲအမှန်တရားသိအမှန်တရားပဲအဲ့ဒါဥပဒေဆိုပြီးတော့မှဗဇက်ကနေတဖွာဖွာပြောနေတဲ့မင်းအောင်လိုက်ကိုအဲ့ဒီစကားနဲ့ပဲတန်းတယ်သူကတော့ဥပဒေအော်နေတာလေဟိုမှာသူ့လက်အောက်ကကောင်တွေကဈေးဖြက်စီးရလဲဒီကောင်နေကြီးပဲရွာတွေုံမိရှုရလဲဒီကောင်နေကြီးပဲမရင်းနေကျင့်နေရလဲဒီကောင်နေကြီးပဲအေးမှတ်ထားအဲ့လိုမျိုးသူတို့သူ့ရဲ့လူတွေစီမှာသူပြန်ပြီးတော့မှမင်းအွန်လိုင်းကဖင်ခံတာပဲအဲ့တော့အဘဆိုတာကဘာဘလို့အဘမျိုးလဲဘလူအတန်းစားမျိုးလဲလူဆိုးလူမိုက်မွေးထုတ်ပြီးအဲ့ဒီလူဆိုးလူမိုက်တီစီမှာပြန်ပြီးဖင်ခံတဲ့ကောင်ပဲခိုးကောင်တွေကလည်းငါတို့အဘအားတဲ့ဖင်ချလို့ရတယ်တဲ့အဲ့ဒါနဲ့အတူတူပဲဟုတ်ကျွန်တော်ပြောချင်တာအဲ့ဒါအတူအခုတွန်တေးမှာအချမ်းမစစ်ကောင်စီလူမိုက်တီမွေးထားတယ်အဲ့ဒီလူမိုက်တီကငါတို့အဘဖင်ချလို့ရတယ်ပြန်ဘိုင်းရန်သွားရင်တော့ sorry ဒီတန်းကိုကျွန်တော်ပြောတာဟုတ်တလားမဟုတ်ဘူးလားဟုတ်လားမဟုတ်လားအာတန်းထေးတဲ့ကြက်ခိုင်နဲ့ဖွံ့ဖြိုးရေးကတန်းထေးတဲ့အဲ့ဒီငါတို့အဘကငါတို့ဖင်ချလို့ရတယ်တဲ့ငါတို့အဘကကြိုက်တယ်လို့သာဖင်ချသွားတယ်အင်းစိန်ထောင်မပုတ်ဘူးတဲ့အင်းစိန်ထောင်မပုတ်ဘူးတဲ့ရဲစကားမပုတ်ဘူးတဲ့ငါတို့ကြိုက်တယ်လို့ငါတို့ရက်ွက်ဒီထဲမှာငါတို့ကြိုက်တယ်လို့နေလို့ရတယ်အဘသူ့ဖင်လေးတာချသွားပေးလိုက်အေးစေးတဲ့ငါတို့ကြိုက်တယ်လို့နေလို့ရတယ်ငါတို့ကြိုက်တယ်လို့ဆိုးလို့ရတယ်ဒါအမှန်တရားပဲအမှန်တရားပဲမနဲ့စောစောစစ်စစ်ပဲဒါမှဒီစကားကိုကျွန်တော်တို့ပြောရမယ်ပြောရမယ်မင်းအောင်လိုင်းအသေးအေးအတိနာနေတယ်နော်ဟိုတည့်ရခဲ့ကွာသူတို့အတိနာနေအဲ့ဒါပါလေတိလားစိုးဝင်ပြည်သေးရေမင်းတို့အားလုံးပေါင်းလိုက်ထမိန်တထဲတန်ဖို့မမီဘူးလို့ပြောလိုက်ခဲ့ကွာသူတို့အကြီးကျယ်ကျွန်တော်တို့တိုက်ခတ်တယ်အကြီးကျယ်သူတို့ကျွန်တော်တို့စီကိုလာတိုက်ခတ်တယ်ထမိန်တထဲတန်ဖို့မမီဘူးလို့ပြောလိုက်တာနော်ထမိန်တထဲရဲ့တန်ဖို့ကိုမမီဘူးလို့ပြောလိုက်တာတန်းရွှေလက်ထက်ကလည်းမမီခဲ့ဘူးခင်ညလက်ထက်ဝေးတိမ့်စိန်ပူဆိုးအခုမဲအောင်လိုက်လက်ထက်ပူဆိုးပေါ့ထမိန်တထဲရဲ့တံပိုးမမီဘူးအခုသူ့လူတွေသူကအာကိုပြီးတော့မှလက်နဲ့တွေဆွဲကင်ပြီးတော့မှသူအကြမ်းဖက်တယ်အောင်မြင်လားဆိုတော့သူမအောင်မြင်ပါဘူးသူ့လူတွေဒီလောက်ထိဈေးတွေမီးရှို့ဈေးတွေပြည်သူလူထုဘာမှမတရားလို့မတရားအကျဉ်းချံပြီးလို့ရှိရင်တလောက်ထိတလောက်ထိမတရားလုပ်နေတဲ့ကိစ္စတွေသူတို့အင်းစိန်တောင်မပုတ်ဘူးရဲစကားမပုတ်ဘူးအဲ့ဒါဘာနဲ့အတူတူလဲဆိုမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်သေးတို့ငါတို့အဘတွေဟာတဲ့တန်းထီတို့ခင်ကြီးတို့
งั้นน่ะสามีนุสูราฮ่าเด็กดีกองนี่ดีกองนี่สูราลูกไม้ดีอ่ะบาดเจ็บเยอะเลยเด้อล่ะพี่เปลี่ยนชาลุยอะไรอาจารย์ก็รู้ไหมตัวเนเน่รีบอ่ะเนาะตัวอาจารย์ไม่ปลาอะไรลูกศิษย์อาตีจินเนี่ยจบจะเปลี่ยนไหมจะใครอยากมุ่ยทารีกองนี่แบบเช่นเช่ไม่เอาอะไรก็มุ่ยทารีกองนี่แบบเช่นบาตัดดีมาไม่ใช่บาตัดดีมาไม่ใช่ตัดดีกูไม่ใช่ละเนเน่รีนั่งยังเกียร์พี่ลูกศิษย์อาบ้าใจอาบ้าใจสูงมาชอบพี่ลูกมาหัวลีดีลูกยาคนนี้ดีชอบพี่ยาดีอะไรชอบพี่ยาใหญ่ชอบพี่ยาดีดูรู้ว่าสักกี่ลำไส้ตัวไม่ไส้ปุ๊บ no ตัวประตูมาคิวไม่ไส้ปุ๊บอะคุณตะเคียนทุ่งดาวสูบีลาเซเร่กองนี้ถ้าตัวไม่เอาอะไรก็เปลี่ยนพินช้าเร่กองนี้ไปดีตะเคียนทุ่งดาวคุณลาเซเร่กองนี้ไม่เอาอะไรก็เปลี่ยนพินช้าเร่กองนี้ไปอะป้าสุราเร่เปลี่ยนเพียงชาลุยอะไรเนี่ยไอ้ใช่ใช่เนี่ยเนาะดีสกาลีจะนอนมาเปลี่ยวเงี้ยเราอะเต้าแม่บีจะนอนเปลี่ยวทางทำไมดีแต่เปลี่ยวมาอย่างดีแต่เปลี่ยวมาอย่างงารู้สีเรื่องมิชูบีอะไรงารู้สีเรื่องกูชอบพี่ลูกมาเตียไล่เราเด้งารู้พี่ดูลูดูบ่มาเตียจริงจังนี่งารู้ไล่เราเด้อาบ้างงารู้อินสิงทำมาปูบูเลยอาบ้างงารู้อินสิงทำอะไรมาปูบูเลยงารู้เยสกันแล้วมาปูบูเลยงารู้ไม่เชื่อไม่เมื่อแล้วเชื่อแล้วเมื่ออาบ้ากูเลยงารู้มุ่ยทาราเลยอีอาบ้าเลยจะมาปีจะมาปีอ่ะมุ่ยทามาเราไม่รู้กองนี้เอาหน่อยเลยจะมาปีจะมาปีบ่าวมาปีเส้นดำมามีเลยไกับเป็นลิทับทับปีทาบ่เนาะแต่ชุดอ่ะแต่ชุดอ่ะเฉลี่ยดีอ่ะดีจ้าลีดีเนี่ยตัวลาเรฮาริชีเช่นนั้นลาเลยไหมเอริไตมาเป็นมีบาปจริงเนี่ยเนี่ยมาไหนไงยี่อ่ะเอริไตมาอภัยเนี่ยตามยามาบุอภัยกูพิมพ์ไว้โซจ้าเลยตามยาไปเลยอภีเนี่ยตามยามเหรอบุอภีกูไหวมีเพียงไหวโซจานเนี่ยตามยามกูไม่เอาอะไรมือถือดาราตรงดีมาเลยสิตรงดีมาสุรุษีอภีเนี่ยอภีกูเพียงไหวโซจานเนี่ยตามยามไม่ตรงดีมีมาตะโพงยิ่งไม่ใจเลยดีใจไม่ดมอภีเนี่ยตามยามสุรีคงอยู่มือเนี่ยอภีกูเพียงไหวชาเนี่ยตามยามไปรู้มือถืออะไรเราไม่ดีชวารีมิชูเลยอุบลีมิชูทีดูรู้ก็นายเจนเลยอุบลีมิชูไม่เอาอะไรเนาะว่าพิเศษดีอะพิเศษทีดูเนี่ยพัฒนาโอเอ็นพิเศษเลยพิเศษโลชินเลยอุบลีมิชูอาจารย์อภัยกูพิมพ์วันชาตัวตามยาอภัยกูพิมพ์วันชาตัวตามยาเนี่ยพิมพ์แค่เนี่ยไม่เอาอะไรนู่นเนี่ยไก่เนี่ยไปตู้เย่สีวานเนี่ยเราไก่เนี่ยไปสีเจ็บจ้าอดีตได้ไหมจันทร์รูปโจ้น่าฆ่าตาล่ะน่าฆ่าล่ะอันบันเดียบะฆ่ามาไปดีได้เอาเพี้ยนี่ลูกดีได้เอาโจ้เนาะไอ้แม่บัดเดียบะไอ้แม่บัดเดียจันทร์รูปีดูรูอาลงอะไอยังก็เขเรตาวนิวเพชรโจนายเกบีเนาะไอยังก็เขเรตาวนิวเพชรโจนายเกบีอะคูอะมาเพชรโจนายเบเนจันเกราอะจันเบสิกองซีตูอะบาเจ้าจันเลยติล่ะปีดูรูโกอะปิเบไลชานี่ล่ะตูตูมาအဲ့အဲ့အပြစ်လိုက်ရှာတဲ့ဒီအကြမ်းမဲ့စစ်ကောင်စီကသူကဟိုကအပြစ်ရှာမယ်ဒီကအပြစ်ရှာမယ်ဟိုကအပြစ်ရှာမယ်ဒီကအပြစ်အဲ့လိုရှာရင်ရှာရင်ရှာရင်လည်းသူပြည်သူလူထုကိုအပြစ်ရှာတဲ့ဒီအကြမ်းမဲ့စစ်ကောင်စီကကမ္ဘာတန်တမာကြီးရမှာရှုံးနေသွားတယ်
အာဆီယံရေးရမှာရှုံနေသွားတယ်။မြန်မာနိုင်ငံရေးရမှာသူရှုံနေသွားတယ်။ကမ္ဘာအရေးမှာရှုံနေသွားတယ်။အဲ့ဒါပါလေသိလား။အပြစ်ကင်းစင်တဲ့ဒီသူလူတို့ကိုသူအပြစ်ရှာရင်ရှာရင်ရှာရင်ပုတ်ခတ်ရင်ပုတ်ခတ်ရင်ပုတ်ခတ်ရင်ညှင်းဆဲညှင်းဆဲညှင်းဆဲနဲ့တွတ်နေသူနိုင်ငံရေးလမ်းကြောင်းကြီးကပိတ်သွားတာ။အဲ့တော့ခင်ဗျားတို့အဘသာလိုလိုနေနေတဲ့ကောင်တွေအားလုံးခမရတို့အားလုံးတည်ပြီလို့ပဲပြောချင်တယ်ခမရတို့တက်လာတဲ့တွန်တိန်မှာခမရတို့မိုက်ကြီးခွဲပြတဲ့ဟာတွေပဲဖြစ်ဖြစ်ရန်ကုန်မှာမိုက်ကြီးခွဲတဲ့ဟာတွေပဲဖြစ်ဖြစ်စိတ်မပူခမရတို့တည်ပြီးသားလူတွေတည်နေတဲ့လူတွေခမရတို့ကတည်ဆုံးသွားပြီလို့ပဲပြောချင်တယ်အဲ့ဒါမှပြောနေမင်းအွန်လိုင်းတော့တည်နေတာပဲသူဘာမှမလုပ်လို့မရဘာမှလုပ်လို့မရဘူးကဘာကြီးကိုသွားစိတ်မခေါ်နဲ့ကဘာကြီးကပြည်သူလူသားအားလုံးကိုအကျိုးပြုဖို့အတွက်ကဘာမြကြီးဖြစ်လာတာမင်းအွန်လိုင်းဆိုတာကဘာကြီးကိုသူကစင်ခေါ်ခြင်းနေသေးတာအဲ့ဒါဘာနဲ့တူလဲသိလားအဲ့ဒါဘာနဲ့တူလဲသိလားအဲ့ဒါဘာနဲ့တူလဲသိလားသူရဲ့မျက်စိကနိုင်ငံကြီးမျက်စိပိတ်နေတာမင်းအွန်လိုင်းလည်းနိုင်ငံကြီးမျက်စိပိတ်မင်းအွန်လိုင်းကိုမှီတင်းပြီးတော့မှခိုးကစားတောက်နေတဲ့ကောင်လည်းနိုင်ငံကြီးမျက်စိပိတ်အခုမြင့်ထူးဆိုတဲ့ပုဂ္ဂိုလ်လည်းနိုင်ငံကြီးမျက်စိပိတ်သူတို့အတန်းသားတွေကဘာအတန်းသားတွေနဲ့ပဲရှိတယ်ဆိုလို့ရှိရင်အဖေနဲ့ตาများမဟုတ်ဘူးအဖေကိုဖင်ဝိုင်းချတော့ตาများအဲ့ဒါမှမြင်ထူးလဲပိုင်ပါနေမှာပေါ့နော်မြင်ထူးလဲဒါသူ့အဘတွေကိုသူပြန်ပြီးဖင်ချတဲ့ထဲမှာပိုင်ပါနေမှာပေါ့နော်ပြောလို့တော့မရနော်အဲ့လိုမျိုးသူကိုယ်တိုင်လဲပါနေမှာပဲမြင်ထူးကျွန်တော်လဲမနက်အဲ့ရနိုးတာတဲ့မင်းအောင်လိုက်ဖင်ချပြီးမှကျွန်တော်အဲ့ရနိုးလာတာမြင်ထူပါနေမှာပဲအော်မြန်မာနိုင်ငံမှာမွေးဖွားလာပြီးတော့မှနိုင်ငံရေးလောကတွေကိုဝင်တဲ့ပုံကိုယ်များခင်ဗျားတို့မြန်မာနိုင်ငံအတွက်ကိုရှင်းတန်တာလားခင်ဗျားတို့ဒီအဘအကြိုက်ခင်ဗျားတို့ရှင်းတန်တာလားနိုင်ငံရေးကတော့ဖြစ်မှာပဲဒါပေမဲ့ခင်ဗျားတို့ရဲ့ယက်တီချက်ဥတီချက်ဒီနိုင်ငံအတွက်မဟုတ်ဘူးပြည်သူလူထုအတွက်မဟုတ်ဘူးဆိုလို့ရှင်တော့ခင်ဗျားတို့ဘယ်ဌာနမှာဘယ်နေရာတွေမှာခင်ဗျားတို့တာဝန်ထမ်းဆောင်ပါစေခင်ဗျားတို့ကိုပြည်သူလူထုကအတိမတ်မပြုပြည်သူလူထုကအတိမတ်မပြုတဲ့ခင်ဗျားတို့တွေဒီဝန်ထမ်းမဟုတ်ဘူးပြည်သူဝန်ထမ်းမဟုတ်ဘူးနော်အဲ့တော့ခင်ဗျားတို့စဉ်းစားကြအဖေနဲ့ตาများမဟုတ်ဘူးအဖေကိုဖင်ဝိုင်းချတော့ตาများဒါပဲအဲ့တော့မင်းတို့တည့်ရတည့်ရတွန်တေးမှာဈေးတွေကိုပတ်ကြမ်းပြနေတာဈေးတွေကိုရက်ခုနှစ်ရက်ပိတ်ပြနေတာအေးအဲ့ဒါမင်းတို့မင်းအောင်လိုက်ဖင်ကိုပြန်ချနေတာ ਨੇ အတူတူပဲညင်ထူးဆိုတဲ့ကောင်လည်းမှတ်ထားငါတို့မင်းတို့ကိုးကွယ်နေတဲ့ငါတို့အဘတွေဆိုတာမင်းအောင်လိုက်ဆိုတာစိုးဝင်းဆိုတာပြည်ရေးဆိုတာတန်းထေးဆိုတာနန္နာလှမြင်ဆိုတာငါတို့ဖင်ပြန်ချလို့ရပါတယ်ဆိုတဲ့အစားထဲမှာမင်းတို့မြင့်ထူးဆိုတဲ့ကောင်ကြီးလဲပါတယ်ပါတယ်ငါတို့ကတဲ့ဈေးတွေပါတယ်အဲ့လိုမျိုးတဲ့မီးရှို့ပြလိုက်တယ်ပိတ်ပြလိုက်တယ်အကြမ်းဖက်ပြလိုက်တယ်ငါတို့အဘအင်းစိန်တော်မပုတ်ဘူးတဲ့အင်းစိန်တော်မပုတ်ဘူးတဲ့ပြောချင်တာဘာလဲဒီလားအဘသူ့ရဲ့ဖင်ကိုသာချသွားသူ့အကျိုးအတွက်လှုပ်ပေးလိအရန်ကြိုက်လေတဲ့အဲ့တော့မင်းတို့အဆင့်ကနိုင်ငံတော်ဝင်ထမ်းဆောင်နေတဲ့အဆင့်မဟုတ်ဘူးလို့ငါပြောချင်တယ်တ
တရက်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 နော်မြင်ထူးလို့ကောင်းတယ်မင်းတို့ဒါနိုင်ငံတောင်ဝင်ထမ်းဆောင်နေတဲ့အဆင့်အတန်းစားတဲ့မှာမင်းတို့မပါဘူးမင်းတို့ရဲ့အတန်းစားဘာနဲ့လဲဆိုလို့မနဲ့မနဲ့အဖေနဲ့ဖင်ခံတော့သူများမင်းအောင်လိုင်းလည်းမင်းတို့ဖင်ချိုင်ချမယ်မင်းတို့ကမင်းအောင်လိုင်းကိုဖင်မချိုင်မင်းတို့ကမင်းအောင်လိုင်းပြန်ဖင်ချမယ်အဲအဲ့လားနဲ့နေတို့တွေကအပိတဲ့နေကြတယ်မင်းတို့တွေအင်းစိန်ဆိုတာမရှိဘူးမင်းတို့တွေရဲစကန်ဆိုတာမရှိဘူးအခုခေတ်တက်ကလေဘာနဲ့တူနေသေးလားအင်းစိန်ဆိုတာလေတကယ်ပညာတတ်တွေစုဝေးတဲ့နေရာနဲ့သွားတူနေပြီအင်းစိန်ဆိုတာဗာလေပညာတတ်တွေစုဝေးတဲ့နေရာအင်းစိန်မှာအင်ဂျင်နီယာတွေရှိတယ်အင်းစိန်မှာဆရာဝန်တွေရှိတယ်။မင်းတို့တွန်တေးမှာပတ်ပြီးကျန်းနေတဲ့အကောင်တွေအားလုံးအင်းစိန်မှာအကျဉ်းထောင်ကျထားတဲ့ကျောင်းသားတယောက်ရဲ့ပညာရည်ချင်းကိုမင်းတို့မမိဘူး။မင်းတို့အားလုံးစုစည်းလိုက်။စုစည်းလိုက်စမ်းပါ။မင်းတို့အခုတွန်တေးမှာပတ်ကျန်းနေတဲ့အကောင်တွေအားလုံးအဖွဲ့အစည်းဝင်တွေအားလုံးစုစည်းလိုက်။မင်းတို့အားလုံးပေါင်းလို့ချင်းအင်းစိန်မှာရွယ်ချက်မဲ့အတိတ်ပဲမဲ့အကျဉ်းချခံရတဲ့ကျောင်းသားတယောက်ရဲ့အရည်ချင်းကိုမင်းတို့မမိဘူး။အဲ့ဒါမှတ်ထား။ပညာရည်ရွယ်ချက်လည်းမင်းတို့မမီဘူး။ဒါပြောပြတာ။နော်အဲ့တော့ခမားတို့တွေဒီခမားတို့တွေဒီအဖေနဲ့သားများမဟုတ်ဘူးအဖေကိုဖင်ဝိုင်းချတော့သားများဖခင်ကလည်းချသားတွေကလည်းပြန်ချအေးနေတို့သားဖားတွေဘယ်လိုမျိုးတွေသားဖားတွေလဲမသိတခါမှမတွေ့ဘူးเนาะအဲ့ဒီအတိုင်းပဲငါတို့ကတော့မြင်နေဟုတ်ပြီလားအဲ့ဒါဒီအမှန်တရားပါပဲအဲ့တော့အကြဘက်စစ်ကောင်စီမင်းအောင်လှိုင်သည်ဒါပုံပွင့်လင်းလင်းပြောမှဆိုရင်အဲ့ဒီအတိုင်းပဲသွားနေတာပဲသူဘာမှဟိုလှုပ်ရှားလို့မရပါဘူကဲလာပါပြီခင်ဗျာတကဘာလုံးမှာရှိနေတဲ့ပြည်သူတွေကအကုန်လုံးကအခုဆိုလို့ရှိရင်အမေရိကန်ညူတယောက်မှာမြန်မာဒီအကြမ်းမတ်စစ်ကောင်စီမဲအွန်လိုင်းနဲ့စစ်ကောင်ဆောင်တွေကိုပြည်သူကိုတက်ဖြတ်မှု ICC မှာတရားစီရင်ဆန္ဒပြတောင်းဆိုမှုတွေဟာဆိုလို့ရှိရင်တော့အခုစပါပြီအဲ့တော့ GMSR စတမအခြေမြောက်တကဘာလုံးဆိုင်ရာလူခွင့်ရေးတိုက်ပွဲခေါ်တမ်းအဖြစ်အမေရိကန်ပြည်ထောင်စုညူယောက်မြို့မှာရှိနေတဲ့မြန်မာပြည်သူတွေကဖက်စစ်အကြမ်းစစ်ကောင်စီမင်းအွန်လိုင်းခေါင်းဆောင်နဲ့စစ်ကောင်းဆောင်တွေကိုနိုင်ငံတကာရာဇဝတ်တရားရုံး ICC မှာတရားစီရင်နိုင်ဆန္ဒပြတောင်းဆိုပါပြီအဲ့တော့အမေရိကန်ကအခုအကြမ်းစစ်ကောင်စီမင်းအွန်လိုင်းနဲ့ပတ်သက်ပြီးတော့မှအခုဒီရက်ပိုင်းမှာဖိအားပို့ပေးလာတာတွေ့ရတယ်အမေရိကန်ကဖိအားပေးလာတယ်ဆိုတာအချက်လက်ခံလို့ဖိအားပေးတာနော်သူကတိတ်ပြီးတော့မှဝင်ပါတတ်တဲ့အမျိုးသားမျိုးတော့မဟုတ်ဘူးဒါပေမဲ့အခုသူတို့ဝင်ပါလာတယ်တိတိတတကိုသူတို့ဝင်ပါလာတယ်ဝင်ပါလာတဲ့အခါမှာသူတို့မှာတတိအခိုင်အမာအချက်အလက်တွေရှိပြီးသားအကြမ်းတ်စစ်ကောင်စီကအကြမ်းတ်စစ်ကောင်စီကဟိုသူတို့နဲ့ပတ်သက်တဲ့အချက်အလက်တွေအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့အချက်အလက်တွေကိုသူတို့ဘယ်သူတွေစီကနေဆွဲထုတ်မလဲဆိုလို့ရှိရင်အခုဟိုဦးကျော်မိုးထွန်းလှုပ်ကြံတဲ့ကောင်တွေစီကနေအများကြီးသူတို့အခိုင်အမာရထားပြီးလောက်ပြီလို့ကျွန်တော်ကတော့ယုံကြည်တယ်။နော်။ဘာလို့ဆိုတော့လူကျင်နာမေးလို့ရသွားပြီလေ။အကြမ်းတ်စစ်ကောင်စီတွေဘယ်လောက်ထိအကောက်ကြံတယ်လဲဆိုတော့နောက်ကြောင်းနေအဲ့ဒီကနေသူတို့လိုက်လို့ရတာလေအများကြီးရှိပါပြီ။နော်။အဲ့တော့အခုအမေရိကန်ဝင်ပါပြီဆိုကြဲကိုကတတ်တေအခိုင်အမာရထားလို့ဝင်ပါနေတာ။သ
တတိအခိုင်အမာအချက်လက်တွေအခိုင်အမာမရှိဘဲနဲ့တော့ဝင်ပါတာမျိုးတော့မဟုတ်ဘူးเนาะအဲ့ဒီတော့အမေရိကန်ဆိုတာဒါလောက်ကြီးအင်အားကြီးနိုင်ငံတစ်ခုပဲเนาะဒရုန်းတစ်ချက်လွှတ်လိုက်တာနဲ့ဒီအကြမ်းစစ်ကောင်စီတွေနေတဲ့ဟာကြီးကလွင့်သွားတာအများကြီးလွတ်လို့ရတယ်ဒါပေမဲ့ဘာလဲဆိုလို့ရှိရင်သူ့စစ်မှတ်သောဒီမိုကရေစီနီလန်းတဲ့အရာပြုပြင်ပြောင်းလဲဖို့အတွက်ကိုအများကြီးအခွင့်အရေးပေးတယ်အကြမ်းစစ်ကောင်စီကဘာနဲ့တူလဲဆိုလို့ရှိရင်မယူရဲကိုသူကစံပြနေနောက်ဆုံးမင်းအောင်လှိုင်ကတရက်ပြီးတရက်သူ့ရဲ့တေတွင်းကိုသူတူးတာနဲ့အတူတူပဲသူ့ရဲ့တေလွင်းကိုတူးတာနဲ့အတူတူပဲမင်းအောင်လိုင်ကောမင်းအောင်လိုင်ရဲ့နောက်လိုက်တွေကအကုန်လုံးတေရင်တေရလာဆိုတာကဘလို့လဲတော့မသိဘူးဟိုမြေကမ်းအုပ်စုမြေကမ်းအုပ်စုနဲ့တူးတယ်မစင်စားတက်မတွေးခေါ်တက်မျက်စိတငယ်နားတငယ်မင်းအောင်လိုင်ကိုအထင်ကြီးနေတဲ့ကောင်တွေကတော့ကျွန်တော်ကတော့လုံးဝအထင်မကြီးဘူးဘာဖြစ်လဲဆိုမင်းအောင်လိုင်တို့ဘာလို့ဆိုတာနိုင်ငံရေးမှာမျက်စိတငယ်နားတငယ်ပဲအဲ့တော့ဂျပန်မှာရှိနေတဲ့ဝင်ကြီးချုပ်တွေတော်တော်များများပြောတယ်။မင်းအောင်လိုင်နဲ့ခင်မင်ရဲရတာကိုအရန်တော့နိုင်ရတယ်တဲ့။ဘာကြောင့်လဲဆိုတော့အုံနောက်မရှိလို့လေ။အုံနောက်မရှိလို့တဲ့။အုံနောက်မရှိလို့။နော်။အကျင့်စာရိတ္တမပြည့်ဝတော့။နိုင်ငံခေါင်းဆောင်ဆိုတာအကျင့်စာရိတ္တပြည့်ဝအောင်လုပ်ရတယ်။စိတ်ပြည့်ဝအောင်လုပ်ရတယ်။စကားတခွန်းပြောပြီးဆိုလို့ရှိရင်54တန်းတော့ပြည်သူလူထုတို့စကားပြောရတယ်။ခုမင်းအောင်လိုင်ပြောလိုက်လို့ရှိရင်မြန်မာနိုင်ငံကလည်းအုတ်ချုပ်ချင်းသေးစကားကလည်းပြောလိုက်လို့ရှိရင်ဘောင်နဲ့အကန့်နဲ့သူကလာတာကျွန်တော်တို့တက်မတော်တော့ကျွန်တော်တို့စစ်ကောက်စီကတော့တေးလိုက်လေမြန်မာနိုင်ငံနဲ့ပြောရမှာလေမြန်မာနိုင်ငံဆိုတာတန်နိုင်ငံလုံးအတိုင်းအတာနဲ့ပြောရမှာလေစကားကလည်းမပြောတက်မဆူတက်ပြီးလို့ရှိရင်သူကမြန်မာနိုင်ငံကြီးဓာတ်တွေပေးကြည့်လို့ဟိုခင်စကားပြောရမယ်ဆိုလို့ရှိရင်ဒါပြည်သူလူထုဓာတ်တွေမှာပေးကြည့်လို့လာနိုင်တာပဲပေးကြည့်လို့လာနိုင်တာလဲပေးကြည့်လို့လဲမနိုင်တက်ညက်မှာတေးမှာမရောက်လာမပူနဲ့လုံးဝထိမှာသူဆောင်ကြွားဆောင်ကြွားလောက်တာအခုတိသူတို့မမာနာတက်လို့မပြီးဘူးပြင်သူတို့လောက်သူတို့လောက်ဖျားတွေကိုကိုွယ်သူတို့လောက်သူတို့လောက်ရှစ်ခိုးပြတာလဲသူတို့ပဲသူတို့လောက်သူတို့လောက်ဘေးရင်းရရတွေခြေပြတာလဲသူတို့ပဲသမပြောပြီးဒီဘွဲ့ကတော့သူတို့ဘီရင်ရရကြိုက်တလောက်ချီကြိုက်တာလို့မကြည့်ဘူးဒါဘီရင်ရရဘီရင်ရရနဲ့လည်းမဆိုင်ဘူးဘာသာကြီးနဲ့လည်းမဆိုင်ဘူးလူအခွင့်အရေးနဲ့ပဲဆိုင်နိုင်ငံသားတယောက်ရဲ့အခွင့်အရေးနဲ့ပဲဆိုင်အဲ့ဒီအတိုင်းတော့ပါအဲ့ဒါအခုသူကပြောတယ် ICC ကလည်းအသိဝင်ထားတာမဟုတ်တော့တဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှသူကလာပြောတယ်အေးသူကသူ IC မှာတင်းဝင်ဝင်မဝင်ဝင်ကဘာမှာလူအခွင့်အရေးဆိုတာရှိတယ်အေးလူအခွင့်အရေးမလိုက်လာလို့ရှင်တော့ဝိုင်းဆော့မှာပဲအဲ့ဒါကဘာကြီးမှာအပြစ်မရှိဘူးကဘာကြီးမှာဗာလဲအပြစ်မရှိဘူးဒီတရားမွေအကြံပေးစစ်ကောင်စီမင်းအောင်လားဒီလိုမျိုးမယူရဲဆန့်နေတော့ကဘာကြီးကလည်းကြည်ထားမှာမဟုတ်ဘူးဟိုဒီပုံစံတိုင်းဆိုလို့ရှင်မြန်မာနိုင်ငံရှိဖြစ်လာမဲ့ဘေးတရားစာအကောလုံးဇွဲတတိညာနာနဲ့ဝရိယနဲ့တောက်ခံနားနိုင်မယ်ပြည်သူလူထုကတော့အရန်လေးစားစရာကောင်းပါလေအဲ့တော့ဇွဲတတိလုံလဝရိယနဲ့အခုရန်ကုန်မြို့မှာပြီးအော်နေကြတဲ့ကလေးတွေညီကူမောင်မားတွေရှိပါတယ်သူတို့ကတောက်ခံပေးနေရနော်တောက်ခံပေးနေရနော်အရန်ကျေးဇူးတင်ပါအခုတရက်ပြီးတရက်ရွာတွေမှာလည်းအများကြီးဆန္ဒပြကြတဲ့ပြည်သူလူထုတွေအားလုံးကတောက်ခံပေးနေရနော်တစ္ဆာရှိရှိနော်တချို့ကနေဦးတော်လည်းဘယ်နာတော့ရောင်းမဲတော့မသိဘူးတချို့တွေကမေ့ချင်နေတဲ့ပုံစံတွေရှိတယ်တောက်ခံပေးနေတဲ့မိသားစုတွေတောက်ခံပြီးနေတဲ့ចောင်းသူចောင်းသားတွေတောက်ခံပြီးနေတဲ့ပုံကိုယ်တွေပြန်ကြည့်ပါသူတို့တွေចောင်းဒီအကြမ်းမဲ့စစ်ကောင်စီတီအခုဒီနေ့ဒီချိန်ဒီခေါင်းမထောင်နိုင်သေးဘူးခေါင်းမထောင်နိုင်သေးဘူးဘာမှလုပ်လို့မရသေးဘူးကုဒါမြန်မာနိုင်ငံကြီးကအရန်ကိုအချိန်ကောင်းလာတဲ့ဟာဖြစ်ပါလိမ့်
American New York ma nyama tia mwe chama se kong si miyao lai ne se kong song di go pidi go tepya mu ICC ma tia sin yi sana bia tong so mu li po pao ni ba bi GMS a sadama a chay miyao takaba long san ya lu kwen yi tai poe kho tan phi American piraong su New York New York nyama pidi li ka Pasir jam sekong song miyao lai ne sekong song miyao kong tanya nika tia yong ICC tia sin yi na yi sana bia tong so wai จำมาสิ่งก่อนสิไม่เอาอะไรเนี่ยท่านนี่กันเนี่ยไปรู้ไปอยู่เลยลูกชายเลยเราไม่ตีบูท่านนี่ก็มาเราจ้าลูกไม่เอาเช่นเนี่ยยังมาไปดูปีตาเลยอ่ะวันนี้อ่ะเนาะเออทุลุไปรู้ไปอยู่เลยลูกชายเลยสุดแล้วท่านท่านเรียนน้องคนมาปอลามาไปเนาะท่านนี่ก็มาสุดไล่ลูกเชนยูเอ็นยูซีมาลงวันลูกอ่ะตีเนี่ยชีเจ้าเจ้าไล่เดี๋ยวท่านนี่ก็มาเลยสุดไล่ลูกเชนตีเนี่ยชีเจ้าไล่ ยังเจ้าขมันลิลิเจ้าขมันลิลิโอไอ้ยังเจ้าเสียก่อนเลยไทยมาสุดไล่ด่านเนี่ยเนาะยูเอ็นยูซีมาตีเนี่ยชีเดียรูดูดีอะยาวๆตัวเลยแต่ว่าคุณท่านนี่กันเนี่ยจะมาสิ่งก่อนสิเนี่ยไปอยู่ลูกชายกิสระเนี่ยจะชีเนาะแต่พี่เนี่ยยังมาในเงี้ยอยู่ทบเบาละจ้าเลยเข้ามาไอ้ยังเสียหน้าบุกเข้าเนี่ยเนาะอัตตาจีดว่าไหมไปดูมาอามาขันจะชีเดียร์ในเงี้ยตาเดียวเยอะคุณอยู่ตัวไปดูมาไม่ไปอยู่มาไปอยู่อัตตาจีดว่าไหมตัวตัดตัด
မြန်မာနိုင်ငံမှာမွေးတဲ့လူဘယ်လောက်ဒီအသေးပေါက်ဖို့ကောင်းလဲ။ယာယီမှတ်ပုံတည်းတဲ့။တီတာတီသွားတဲ့လူကြီးတွေတနာပါတယ်။မှတ်ပုံတည်းအစင်မှမြင်လိုက်ရအောင်။အရန်တော့အသေးပေါက်ဖို့ကောင်းလဲ။သူများနိုင်ငံကမှတ်ပုံတည်းနိုင်ငံသားစစ်စင်ကပြမယ်အတခုပဲဒါပဲ။ရှင်းရပဲမြန်မာနိုင်ငံမှာမှတ်ပုံတင်ဟာ1မျိုး2မျိုး3မျိုး4မျိုး5မျိုးဟာစုံညပဲဘာဒီမှမသိဘူးလှုပ်ရှားလို့မကောင်းသူတို့ပြင်ဖြစ်လာတဲ့ကိစ္စသူတို့ပဲလှုပ်ခဲ့တဲ့ကိစ္စတွေပဲအခုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကကောင်းကောင်းစီဝါရေးမလုပ်ရအောင်ပညာမသင်ရအောင်ဒီအကြမ်းဖက်စစ်ကောင်စီရဲ့ပြဿနာတွေကိုပဲလိုက်ပြီးတော့မှရှင်းနေရတာသူတို့ပြဿနာတွေကိုပြည်သူလူထုကပဲလိုက်ပြီးတော့မှရှင်းထုတ်နေရတယ်။စီဝါရေးကောင်းကောင်းမလုပ်ရ။ပညာကောင်းကောင်းမသင်ရ။ပညာသင်ရမယ့်အရွယ်မှာပညာမသင်ရပဲနဲ့ဒီအကြမ်းဖက်စစ်ကောင်စီဇက်ရှုပ်တွေလိုက်ရှင်းနေရတယ်။အသက်ကြီးပြီးအချိန်မရှိတဲ့အဖွဲ့ပေါ့။ဗါလဲ။အသက်ကြီးပြီးအချိန်မရှိတဲ့အဖွဲ့အဲ့တော့အခုဆိုလို့ရှိရင်တော့ American New York မှာမြန်မာလူထုဒီတရားမဲ့အကြမ်းစစ်ကောင်စီမေအောင်လှိုင်နဲ့စစ်ကောင်ဆောင်တွေကိုပြည်သူကိုတပ်ဖြတ်မှု ICC မှာတရားစင်ရေးဆန္ဒပြတောင်းဆိုမှုတွေဒါ Safe Democracy in Myanmar ပေါ့နော်စာရန်တွေကိုကင်ဆောင်ပြီးတော့မှကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့ရွေးချယ်ချွန်းနဲ့ကျွန်တော်တို့အခုစပြီးတိုက်ပွဲဝင်နေပါပြီနော်အဲ့တော့မြန်မာရဲ့နိုင်ငံရေးဒီကမ္ဘာစစ်ခုံရုံးမှာအဆုံးတက်မယ်ဆိုတာကျွန်တော်လည်းအစကတည်းကပြောခဲ့ပြီးပါပြီအစကတည်းကပဲပြောခဲ့ပြီးเนาะအဲ့တော့ကမ္ဘာစစ်ခုံရုံးမှာအဆုံးတက်မယ်နှစ်လမ်းတော့ရှိရယ်ကမ္ဘာစစ်ခုံရုံးမှာအဆုံးတက်ရတယ်မတက်လို့ရှင်ပြည်သူတရားစင်ရေးမှာအဆုံးတက်တယ်အဲ့နှစ်ခုပဲရှိရယ်ချန်တာဘာမှမတွေ့နဲ့မရောက်လိုက်ကမ္ဘာစစ်ခုံရုံးကိုမသွားလို့များလွတ်မယ်များမထင်နဲ့ပြည်သူတရားစင်ရေးမှာဒီကောင်ကြောမိမှာပဲဒီပုဂ္ဂိုလ်ကြောမိမှာအဲ့သူတို့အတွက်ကလွတ်လန်းမရှိဘူးနော်လွတ်လန်းမရှိဘူးမြန်မာပြည်သူလူထုကလည်းသူတို့ထောက်ခံတယ်လို့လည်းမထင်နဲ့ဘယ်သူမှလည်းမထောက်ခံဘူးဘယ်အတိုင်းဝတ်မှလည်းမထောက်ခံဘူးအဲ့တော့နှစ်ခုပဲရှိတယ်
ကဘာစစ်ခုံရုံမှာအဆုံးတိုက်တက်မတက်လို့ရှိရင်ညီမပြည်သူလူထုရဲ့တရားစီရင်မှာဒီအကြမ်းမစစ်ခုံစီအဆုံးတက်နှစ်ခုပဲအဲ့နှစ်ချက်ပဲရှိတယ်ဆိုင်တရားကိစ္စတော့မနေ့ကလေးကကျွန်တော်တို့ကြားထားရပါလေဆိုင်တရားပေါ့နော်ဆိုင်တရားရဲတက်ရင်ကိုနဲ့ဒီတရားမဲ့အကြမ်းမစစ်ခုံစီတက်ဆွဲထားတဲ့နေရာတချို့ပြစ်ခတ်ခံရပါတယ်မနေ့ကညမှာဖြစ်နေတာเนาะအဲ့တော့ညတကောင်ရံအရေးပေါ်လူနာတင်ကားတွေတွားတာတွေရှိသလိုမင်္ဂလာတောင်မှာလည်းပြစ်ခတ်တန်တွေကြားပါတယ်အဲ့တော့ရန်ကုန်တိုင်းလှိုင်တရမြို့နယ်တဲ့ရဲတပ်ရဲနဲ့စစ်တပ်တွေတပ်ဆွဲထားတဲ့နေရာတချို့မှာအဲဒေတာတရင်းတွေကဒေတာတရင်းတွေအရာပေါ့เนาะကျွန်တော်တို့ဒါပြစ်ခတ်တန်တွေကြားခဲ့ပါတယ်เนาะပြီးတော့အလားတူကျွန်တော်တို့ဒီလှိုင်းတရားမှာဆိုလို့ရှိရင်ဗျူဟာမှုတက်ဆွဲထားတဲ့အနော်ယထာဝင်းနဲ့ရဲတက်ရင်ကိုစခန်းနေမှာတဲ့မနေ့ကည9နာရီမှ10နာရီဝင်းကျင်မှာဘုံပြက်လောင်ချာရီနဲ့ပြစ်ခတ်တန်တွေကြားရပါတယ်တဲ့เนาะပြီးတော့မင်္ဂလာတုံမြို့နယ်မှာလည်းဒါည10နာရီဝင်းကျင်လောက်မှာပြစ်ခတ်တန်တွေပါလေကြားရတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာအဲ့တော့ဒါအကြမ်းမဆစ်ကောက်စီနဲ့ပတ်သက်တဲ့ဟာတွေပေါ့အဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အကြောင်းတရားအကြမ်းမဆစ်ကောင်စီနဲ့ဟာနှစ်ချက်ပဲเนาะအဲ့တော့ ICC မှာတင်ဝင်ထားခြင်းမဟုတ်ဆိုဘာလားဘာကြောင့်ညင်းလဲကြိုက်တဲ့လောက်ညင်းအချိန်တိုင်းခမားသည်လွတ်မှာမဟုတ်ဘူးကမ္ဘာတရားစင်ရေးနဲ့မရရင်တော့ပြည်သူလူထုရဲ့တရားစင်ရေးနဲ့ခမားတို့အဆုံးသတ်မှာပဲအဆုံးသတ်မှာပဲเนาะအဆုံးသတ်မှာပဲအဲ့နှစ်ချက်ပဲရှိတယ်ဟုတ်ပြီလားဟိုအိန္ဒိနာချင်းနိုင်ငံနေဆိုတာကအိန္ဒိနာချင်းနိုင်ငံနေဆိုတာကမိမာပဲဟုတ်ပြီလားမိမာပဲအဲ့တော့အိန္ဒိနာချင်းနိုင်ငံနေဆိုတာကတာတဲ့ဘက်ကိုလိုက်မှာပဲဂျန်တဲ့နိုင်ငံနေဆိုတာတော့ကိုယ့်ရဲ့ဒီဟိုအိန္ဒိယကိုတိုက်တော့ဝင်မပါကြောက်ဒါမှမဟုတ်သူတို့ချက်တော့ကြည့်တယ်သူတို့နိုင်ငံအတွက်အကျိုးပြုပဲကိစ္စတွေသူတို့နိုင်ငံနဲ့အပေးလုပ်တဲ့ကိစ္စတွေသူတို့လုပ်ပါပဲဒါပေမဲ့ကျွန်တော်တို့ပြည်သူလူထုရဲ့စုံချက်ချက်တာလည်းအဓိကကြပါတယ်အော်ကျွန်တော်တို့ပြည်သူလူထုကကြော့ခွင်းတွေကိုမဝင်စေနဲ့အကြမ်းမဲ့စစ်ကောက်စီရဲ့ကြော့ခွင်းတွေကိုမဝင်စေနဲ့နောက်ကြိုမြင်ကြိုတင်ကာကွယ်ကြိုတင်ပိတ်ဆို့ဗါလဲကြိုမြင်ကြိုတင်ကာကွယ်ကြိုတင်ပိတ်ဆို့ပါအကြမ်းမဲ့စစ်ကောက်စီနဲ့ပတ်သက်တဲ့ဟာတွေကိုဘာလို့ရမှာလဲဆိုလို့ရှိရင်ကြိုမြင်ကျူတင်ကာကွယ်ကျူတင်ပိတ်ဆို့เนาะမြန်မာနိုင်ငံကိုဥဆောင်မှာပြည်သူလူထုဥဆောင်မှာပြည်သူလူထုဥဆောင်မှာပြည်သူလူထုအဲဥဆောင်မဲ့ပုံကိုတွေကချင်းတော်ထဲမှာအိတ်နေလို့တော့မရထမင်းစားရင်လည်းဒီစိတ်ဈေးသွားရင်လည်းဒီစိတ်เนาะဒီစိတ်တွေဒီစိတ်တွေ ਨੇ ကျွန်တော်တို့ကလွှမ်းမိုးနေရမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့အားလုံး we are leadership ပဲတွေပဲတို့အားလုံးကခေါင်းဆောင်တွေကြီးပဲကိုယ့်ရဲ့ရက်ွက်ကိုယ့်ရဲ့ဒေတာကိုယ့်ရဲ့ဌာနေအားလုံးအားကြောင့်တယောက်နဲ့တယောက်တူနဲ့တူကကျွန်တော် respect ပေးရမယ်တယောက်နဲ့တူနဲ့တူကလေးစားရမယ်နော်မင်းလည်းမင်းရဲ့ရက်ွက်မှာမင်းကစစ်တူကြီးပဲငါတို့လည်းငါတို့ရက်ွက်မှာငါတို့ကစစ်တူကြီးပဲမင်းလည်းမင်းရက်ွက်မှာမင်းကဘရင်ပဲဒီငါတို့လည်းငါတို့ရက်ွက်မှာဘရင်ပဲဒါပေမဲ့ကုန်းနေပြိုင်မို့မဟုတ်ဘူးတယောက်နဲ့တယောက်တူနဲ့တူကယူတည်ဖို့လေးစားဖို့ကျွန်တော်တို့မှာရန်သူတယောက်ပဲရှိတယ်အာနာရှင်ကိုအမြင့်ဖြတ်ချီးမောင်းတာဒါပဲအဲ့ဒါအရေးကြီးပါတယ်အဲ့ဒါအရေးကြီးပါတယ်အဲ့တော့အာနာရှင်ကဒီကျွန်တော်တို့အတွက်အဓိကရန်သူဖြစ်တယ်နော်အဲ့ကြောင့်လူငယ်တွေကဒီဟိုဟာမှာကျွန်တော်တို့ဝင်ပါနေတဲ့အချိန်မှာကျွန်တော်တို့တခုလည်းကျွန်တော်တို့ဥဆောင်ပြလို့မရဘူးနိုင်ငံရောစီးပွားရောလူမှုရေရောပညာရောအကောလုံးကျွန်တော်တို့အကောလုံးဥဆောင်မှာဖြစ်ပါတယ်။လုံနိုင်တဲ့များကျွန်တော်တို့လုံပါ။ကျွန်တော်တို့ရဲ့ဟာကွက်တီကိုလည်းအကြမ်းမဲ့စစ်ကောင်စီကအမြဲတမ်း live နေတယ်။အဲကျွန်တော်တို့ကလည်းအနာဂတ်မှာဘယင်ဖြစ်လာမယ့်လူငယ်တွေဒီလုံပါ။လက်တလုံးအချိန်မှာကျွန်တော်တို့ရှောင်နေရတော့ညာလည်းပဲအဲ့ဒီရှောင်နေရတဲ့နေရာလေးမှာကျွန်တော်တို့လုံလို့ရတဲ့များကိုကျွန်တော်တို့လုံပါ။ကြတဲ့နေရာမှာကျွန်တော်တို့ကရှင်းတမ်းမယ်ကြီးထွားမယ်ကြတဲ့နေရာမှာရှင်းတမ်းမယ်ကြီးထွားမယ်ကြတဲ့နေရာမှာရှင်းတမ်းမယ်ကြီးထွားမယ်ဒါပဲမြန်မာတနိုင်ငံလုံးရဲ့နေရာကမြန်မာလူငယ်တွေရဲ့နေရာကြီးပဲအကြမ်းမဲ့စစ်ကောင်ကစီကတာမြန်မာတနိုင်ငံလုံးကိုသူသွားခွင့်မရတာမ
你妈路面里个窄点你呀嘛，骑车哇！哎，你呀，你妈路面里个你呀呗！啊，这么些高子窄点你呀，骑车路面，都前边的嘛，骑多车几把了，骑到偏也看下嘛。搿前边的嘛，这么些高子骑多车几把了，少块的带也看下嘛。啊，这么些高子跟边的嘛，都得骑到多车几把了。他看嘞，既然俺交户外地方包多，啊，这么些高子。 个样，你密码多少密码都得骑到多少车几把了，都骑到一千五百台，都个八路嘛，你呀骑车路没呀不？单那边的十来个嘛，骑车路下来的，你妈路面里边骑车路呀？你妈路面里边骑车路呀？都得骑车路没有？你比如说嘛，一年一边呢，出路面下来不顾掉个，今朝路爸妈叫谁也没路，叫来嘛叫呢？ 烂烂么烂嘞？地价欧一点是吧？对比的啊，所谓九比的，对啦，完了，地价欧一点是吧？对比的啊，所谓九比的，对比的九比的，第六高牛，今朝日阿龙啊，欧龙在台下没落步。你妈那个不好办，我偷偷记吧。他阿姐们其他的你也得顾起来多少？ 我已经和我们定业务，你们会当不假嘞？假如阿拉批销吧，并不好办的，不代表完全我们行业喏，批差吧。比如像比如那不得的阿妈个，阿妈个个，安尼就苏亚个六百吧，安尼就苏亚个六百的，人家那四十一个别个阿公老妈大嘞，假如阿龙不比阿明那么，安尼就讲你们嘛六百。 老百姓不转过，当初嘞，俺女婿家里头嘛，人家打CC一个表，直接的，直接的个包呢。人家打CC一个表嘛，说多直接的个包没？俺的直接的个嘛，都stickly包没？俺的stick嘛，过夜，过年把他的过夜吃了，搞拢包没？那从第一段里你话，西路线了嘛，爸妈没路，他开的Duke是不嘛？俺的干的，就那路偏来路线，阿搞拢也没，喏。 然后俺牛几个，偶尔我给直接的给过六百吧，啊，前两天阿龙，我来某个那边嘛，小罗电路亚的包子，新的电路亚都搞拢六百吧，他俺牛几个一起我当时吧，然后说俺牛几个，哎，那呢，面上等一百吧，喏，面上等一百吧，然后过夜办山木的，过夜下的阿龙哥，过夜去的苏亚的不得比，就那路，等一下了没，请教到位，没等路线的，咱们是搞是得苦他们呀。 对吧？衣裳我们好的，好呢，但你来骗你来，露呢，不老小不搞呢。你妈那样大，到六千那他们那六一个，你妈那样大宝嘛，他们家带你的，比如破西的西安的，就那说用穿嘛，喏，用穿，六千那他们那六里的六包个，他们家带你的，俺们有天嘛，就那说也，俺那个的，没有嘴巴呢，要我就那说嘛，俺那个，俺对一颗。 阿比乌阿尼台尼古，下奥小马路，今朝阿罗阿江比瓦嘞，那今朝阿罗地台面密码嘞，哦，他这个我六六地阿面台嘞，去过今朝抓嘛，是罗哩，那不罗今朝阿罗阿尼嘛能够今朝阿乌沙嘛，是罗，地台今朝阿彪嘛吧，他罗呢把他的路里阿不路，先当啥米路来烧嘞，今朝罗乖乖别别，快快吃吃，今朝阿地呢，喏，把伊起码米西嘞包裹里，今朝罗哩，他罗哩呢把他比，哦。 我不了表妹，两块嘛，一千块呢，六百万呢，三百万呢，喏，一千块呢，六百万呢，三百万呢，俺牛几个，我在沙洲比如说，喏，人家打四千一个表，直接的是那个，阿刚才破百万了，就那里那打，带着嘛嘞，喏，知道吧？俺牛几个，人家打四千一个表，买亚细比的都占的，人家打掉，就嘛人家打掉，撇的出来一千个。 阿弟们，比如木，阿拉嘛，他那个嘛，要你的，你嘛，那个对，你嘛，那个打的也薄的呀嘞，龙舟没一千没，谁吃呀？没好用，那户外楼看来，地下楼看来，户外楼看来，地下楼看来呢，阿家嘛，谁搞些拉狗对手嘛嘞？狗对手呢？俺伢子狗对手呢？喏，阿罗，阿家嘛，谁搞些狗对手路没伢的，生的都苦，俺牛几个，六百八，当时话嘞，当时话嘞。 喏，第一家嘛是讲是的，狗对收入没下来，生的没得过，六百吧。三嘛咯，人家打是一个表呢，三嘛呗。
လှမ်းတဲ့လှမ်းထိုက်တဲ့ဟာတွေကိုကျွန်တော်တို့အချိန်မစွဲဘဲနဲ့ကျွန်တော်တို့လှမ်းပါလှုပ်ပါအကောင့်ထဲပေါ်ပါပြည်သူလူထုအားလုံးကအကောင့်လိုက်လုပ်ကြမှာဖြစ်တယ်နော်အားအရာကြီးကြည့်ပါတယ်ကျွန်တော်တို့ဒီလိုမျိုးစိတ်ချလုံခြုံတဲ့ဟာတွေကိုကျွန်တော်တို့ကမလုပ်ထားဘူးဆိုလို့ရှိရင်ဒီအကြမ်းတ်စစ်ကောင်စီကလိုက်ပြီးတော့မှဖျက်ဆီးမှာပဲလိုက်ပြီးတော့မှသူနှောက်ရှက်မှာပဲလိုက်ပြီးသူတို့တွေကပြည်သူလူထုဘဝကိုအညွတ်လိုက်ချိုးမှာပဲပြည်သူဘဝအညွတ်လိုက်ချိုးမယ်ပြည်သူနဲ့ပတ်သက်တဲ့ဟာတွေကိုသူတို့အညွတ်လိုက်ချိုးပြီးမှပြည်သူလူထုကိုဖျက်ဆီးမယ်ဒါတွေသူလုပ်မှာဒါပဲသူလုပ်မှာသူမှသူရဲ့ခုလေဒီတရောင်းသားအုပ်စုကဘယ်ရောက်နေလဲတိရဟုတ်ဒီတရောင်းသားအုပ်စုကဘယ်ရောက်နေလဲတိတယ်နော်အဲ့ဒါကြောင့်မလို့ပါကျေးဇူးတင်ပါတယ်